စီးလုံးမှုပြန်လည်ရယူပြီးရှုံးကျွေးဆက်ရအောင်မယ်လီဗာပူးအနေနဲ့ဒီညမှာခရစ္စတယ်ပဲလစ်ကိုရင်ဆိုင်သွားဖို့ရှိပါတယ်။ပဲလစ်နဲ့တွေ့တိုင်းဒီရာသီမှာရလဒ်မကောင်းသေးပါဘူး။နောက်ပြီးတော့ဒါကကရာဘောင်ကွာတာအဆင့်ကိုတက်ရောက်နိုင်မယ့်အခွင့်အရေးဖြစ်ပါတယ်။ဒီတော့ Armstrong အနေနဲ့လူငယ်ကစားသမားတွေကိုပဲမျက်လုံးစုံမဲ့ယုံကြည်သွားဖို့တော့မရှိပါဘူး။တစ်ဖက်ကပဲလစ်ကတော့ကရာဘောင်တို့ FA တို့လိုဖလားတွေကိုအားပြုဆော့ရတာကြောင့်ဒီပွဲကိုအသေးအတန်ကန်ကြအောင်ပါပဲ။အခုလီဗာပူးမှာဒဏ်ရာကင်းနေတဲ့ကစားသမားတွေကိုဖယ်ကြည့်လိုက်ရင်အခုပြောမယ့်ကစားသမားတွေကတော့အဆင်သင့်ရှိနေပါတယ်။ကိုကီပါတွေအဖြစ်ကတော့ Woodman, Mamardashvili, Pepsi တို့ရှိပြီးတော့ Woodman ကိုပွဲထုတ်လာနိုင်ပါတယ်။ခံစစ်မှာဆိုလို့ရှိရင် Van Dijk, Konate, Gomez, Robertson, Carcass, Bradley, Ramsey, William တို့ရှိပြီးတော့ညာခံစစ်မှာတော့ Ramsey, ဗဟိုခံစစ်မှာ Van Dijk နဲ့ Gomez, ဘဲချမ်းမှာ Robertson တို့ကိုနေရာပေးလာနိုင်ပါတယ်။ပြည်လည်မှာကတော့ McAllister, Szoboszlai, Witt, Endo, Nyonik, Gravenberch ဂျုံတို့ရှိပြီးတော့ Gravi နဲ့ဂျုံတို့ကတော့စောင့်ကြည့်ရမယ့်အခြေအနေမှာရှိရတဲ့အတွက်ပါဝင်ဖို့မသိကြပါဘူး။ဆိုတော့ Endo, Nyoni နဲ့ Witt တို့ကိုပွဲထုတ်လာနိုင်ပါတယ်။တိုင်းစစ်မှာ Salah, Gakpo, Ekitike, Chiesa, Ngumoha, Morrison, Connie Doherty, Isak တို့ရှိပြီးတော့ Isak ကတိတ်မသေးကြသေးပဲနဲ့ Ngumoha, Ekitike, Chiesa တို့ကိုပဲပွဲထုတ်လာနိုင်ချေရှိပါတယ်။ဒီပွဲစဉ်ကလီဗာပူးအတွက်အရန်ကိုမှအရေးကြီးပါတယ်။ရှုံးကျွေးဆက်ရမှာဖြစ်သလိုစီးလုံးမှုကိုပြန်လည်တိစောက်ရမယ့်ပွဲစဉ်ပဲဖြစ်ပါတယ်ရှင်။